မင်္ဂလာပါရှင်လိုင်းနာကျင့်သုံးပွဲရာကျေးဝတ်များဖြစ်ပါတယ်ရှင်သားသမီးကျေးဝတ်၅ပါးကျွေးမွေးမပြတ်ဆောင်ရွက်စီမံမွေကန်ထိုက်စေလူမျှဝေ၍စောက်လေမျိုးနယ်ဝငါးတွယ်ကျင့်ပွဲသားတို့သာမိဘကျေးဝတ်၅ပါးမကောင်းမြတ်တာကောင်းရာညွန်လက်အသက်တင်စေပေးဝေနှီးရင်ထိမ်းများခြင်းလျင်ဝငါးအင်းဖခင်မဲတို့သာတပြည့်ကျေဝတ်၅ပါးညီညာထကြွဆုံးမနာယူလာမှုကြိုစီထန်နီးလှုပ်ကြွေတင်သွေးအံရွတ်တပြည့်ဝတ်မချော့၅ခုသာဆရာဝတ်၅ပါးအသက်လဲတင်ပဲ့ပင်ဆုံးမသိပ္ပမကျန်ဘေးရန်စီကာတင်ရာအပုဆရာတို့ကျင်းဖို့ဝေငါးဖြာလင်ကျင့်ဝတ်၅ပါးမထီမဲ့ကင်းအနှင်းဥစ္စာမိစ္ဆာမမှားဝတ်စားဆင်ရင်မျက်နှိုးခြင်းငါးအင်လင့်ကြည့်ရာမယားကျင့်ဝတ်၅ပါးအိမ်တွင်မှုလို့တိမ့်ထုတ်သေးကြမိစ္ဆာကြည်ရှောင်းပျော်အောင်ဖြန့်ချီပြင်းရိမမှုဝငါးစုအိမ်သူကျင့်အပ်စွာကျေးဇူးပြုမိတ်ဆွေကျင့်ဝတ်၅ပါးပေးကမ်းချီးမြှင့်ကိုနှစ်ရှင်ထားစီးပွားဆောင်ရွက်နှုတ်မြတ်ချိုသားသစ္စာမှန်စေဝငါးထွေကျင့်လေမိတ်တဟာကျေးဇူးခံမိတ်ဆွေကျင့်ဝတ်၅ပါးမေးလျော့ဆောက်လာဥစ္စာဆောက်ရှောက်လမ်းကြောင်းမီယာဘေးလာမပြစ်တာမြစ်ဆက်စေဤငါးထွေမိတ်ဆွေပြန်ကျင့်ရာအလုတ်ကျင့်ဝတ်အလုတ်ရှင်ကျင့်ဝတ်၅ပါးဝါစွာကျွေးမွေးပြုရေးစီရင်နာလျင်ကုစေဝေငှရတာငှဝေရတအခါကိုလွတ်အရှင်ဝတ်မချော့၅ခုသာလုတ်သမားကျင့်ဝတ်၅ပါးအိတ်တော်နောက်ကြထတော်ကားရှိပေးမယူအပ်စေစပ်ဆောင်ရွတ်ကျေးဇူးမြတ်၅ချက်ကျွန်ကျင့်ရာဒါယကကျင့်ဝတ်၅ပါးမေတ္တာစိတ်သက်ဆောင်ရွက်ချစ်ခင်မင်နှုတ်ချိုလိုလျင်ဖိတ်ထတတ်အားလှူစေဝငါးထွေပြုလေဒါယကယဟန်ကျင့်ဝတ်၆ပါးမကောင်းမြတ်တာကောင်းရာညွန်လက်အသက်ဟောကျူနာဘူးထမှန်နတ်ထန်တင်ရာမေတ္တာလဲပြုယဟန်မှု၆ခုလွန်သေးကြအောင်မြင်ကြောင်းတရားမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားပြောပြုတွေးလျင်တတိရှင်စင်ကြင်ဉာဏ်ရှိသွားစိတ်ထားဖြောင့်မှန်ခွေလွတ်ရန်တီးခံမေတ္တာထားလုံလန်းနေစွဲမလျော့ပဲအမြဲတင်ထားအရာရာတွင်အတုံးဝင်အောင်မြင်ကြောင်းတရားကျေးဇူးတင်ပါတယ်ရှင်